ချက်ကန်စားပေးနေကြသူများရှင်ရန်ကုန်နိုင်ငံသားဘာသာတက်ကြွကြီးကတော့နိုင်ငံသားဘာသာစကားကိုအဓိကတင်ကြားပေးရရှိတဲ့ကျောင်းတော်ကြီးတစ်ခုလည်းဖြစ်ပါရဲ့ရှင်အခုရန်ကုန်နိုင်ငံသားဘာသာတက်ကြွကနေပြီးတော့2014-2015ပညာသင်နှင်းဝိစာပွဲကျူစတုထားနှစ်တက်ရောက်ရရှိတဲ့ကျောင်းသားကျောင်းလူများကိုလုပ်ငန်းခွင်တွေ့ကြုံများကိုယ်တိုင်တွေ့ကြုံရင်ဆိုင်နိုင်ဖို့အတွက် internship program ကိုအခုနှစ်မှာပထမအဆုံးချိန်စတင်ကောင်းထည်ဖို့ဆောင်ရွက်ခဲ့ပါရဲ့ရှင်ဒီကနေ့2015ခုနှစ်ဇွန်လ22ရက်နေ့မှာတော့ရန်ကုန်နိုင်ငံသားဘာသာတက္ကသိုလ်ဝိစာဘွဲ့ကျူစတုထားနှင့်ကျောင်းသားကျောင်းလူများရဲ့လုပ်ငန်းခွင်တင်နှံတွေ့ကြုံရှင်းလင်းပွဲကိုရန်ကုန်နိုင်ငံသားဘာသာတက္ကသိုလ်ရဲ့ဝိစာခန်းမမှာကျင်းပပြုလုပ်ခဲ့ပါရယ်ရှင်ဒီကနေ့ခန္ဓာကိုရန်ကုန်နိုင်ငံသားဘာသာတက္ကသိုလ်ပမောခချုပ်ဒေါက်တာလွန်လွန်စိုးနဲ့ဒုတိယပမောခချုပ်ပမောခဌာနမှူးများတင်ကြားစီမံရရှိများဆရာဆရာမများနဲ့စတုထားနှင့်ကျောင်းသားကျောင်းလူများကဆက်လင်းစွာဖြင့်တက်ရောက်ခဲ့ကြဖြစ်ပါရယ်ရှင်ကျမကြီးတို့ဂုလိုမျိုးပေါ့နော် report ပေးခိုင်းနေ presentation လုပ်ခိုင်းနေအဲ့ဒီဟာပြီးတော့သူတို့ရဲ့ပေါ့နော် feedback ရတာပေါ့အဲ့ဒီအပြင်ကို company တွေကနေပြီးတော့လည်းပဲသူတို့ရဲ့ဟိုနည်းပေါ့နော် recommendations ပေါ့ထောက်ခံချက်တွေနောက်သူတို့ရဲ့လိုလားချက်တွေအကြံပြုတင်ပြချက်တွေကိုကျမကြီးတို့ယူပါတယ်အဲ့ဒါပြီးတဲ့နောက်မှာဒီចောင်းသားចောင်းသူတွေကိုဒီတိုင်းလွတ်လိုက်တာမဟုတ်ပါဘူးကျမကြီးတို့ចောင်းကဆရာဆရာမတွေကသူတို့ရဲ့လုပ်ငန်းခွင်အထိလိုက်ပြီးတဲ့နောက်မှာနောက်သူတို့ရဲ့လုပ်ငန်းရှင်ကအလုပ်ရှင်တွေနဲ့ကိုနောက်ပြီးတဲ့နောက်မှာလုပ်ပေါ်ကင်ပဲတည်နေကိုအကုန်လုံးဆွံ့ရပြီးတဲ့နောက်အာနော်တရင်ချက်လက်တွေရယူခဲ့ပါတယ်အဲ့ဒါဒီကိုဆီယမားတို့နောက်လုံးမဲ့အစီအစဉ်မှာပုံမို့ပြီးတော့ကောင်းမွန်အောင်လို့ဆောင်ရွက်ဖို့အတွက်ဒါဟာဆီယမားတို့အတွက်ပေါ့နော်တရင်ချက်လက်တွေဖြစ်ပါတယ်အဲ့ဒီတရင်ချက်လက်တွေအပြင်ကိုအခုခါတော့ပထမအဆုံးလုပ်တဲ့အတွက်ချက်ပေါ့နော်လိုအပ်ချက်ကလေးတွေရှိပြီအဲ့ဒီလိုအပ်ချက်ကလေးတွေကိုပို့ပြီးတော့ဖြည့်နိုင်အောင်လို့နောက်နှစ်အစီအစဉ်မှာဆီယမားတို့ဆောင်ရွက်ကြမှာဖြစ်ပါတယ်အခုဒီ internship program မှာပေါ့နော် 92% ဆိုပေမဲ့ဆီယမားယူရတော့ပေါ့နော် 100% အခုလုံးကိုစဉ်းစားချင်ပါတယ်အဲ့လိုစဉ်းစားပြီးတဲ့နောက်မှာနော်ဒီဆီယမားကြီးတို့ရဲ့ကျောင်းသားကျောင်းသူတွေရဲ့ပေါ့နော်အရေးအချင်းကိုနော်သူတို့ကိုအသုံးပြုမဲ့နော် organization တွေ company တွေနော်အဲ့ဒီဟိုနေ့တွေအကုန်လုံးကတိပြီးတဲ့နောက်မှာကျောင်းသားကျောင်းသူတွေအတွက်ပေါ့နော်အလုပ်ကိုင်အခွင့်အလန်းတွေနောက်ပြီးတော့လစာအစာပေါ့နော်ဒီလောက်တော်တဲ့ကလေးတွေကိုဘယ်လိုမျိုးပေါ့နော်ချီးမြှင့်မှုတွေပေးနိုင်မလဲဆိုတာကိုသူတို့အတွက်အစဉ်သိနော်ဆီယမကြီးတို့ဟို information ပေးချင်တာပေါ့နော်အဲ့တော့အဲ့ဒီ information တွေရပြီးတဲ့နောက်မှာဆီယမကြီးတို့ကျောင်းကနေပြီးတော့လေ human resource ပေါ့နော်လူဆောင်အားအရင်အမြင့်တွေထဲမှာတကယ်ကိုတော်တဲ့လူတော်လူကောင်းလေးတွေဖြစ်ပါတယ်ဆိုတာလေးကိုသက်သေပြချင်ပါတယ်ပဲဘာသာစကားအဓိကဖြင့်ဖွေရရှိပြီးတဲ့နောက်ပိုင်းမှာဘာသာစကားကိုတုံးပြပြီးတော့လုပ်ငန်းခွင်ကိုဝင်ရောက်ရမှာအဆင်ပြေချုံးဝင်စေရန်ဘာသာစကားတင်ကြားရမှာစာတွေ့နဲ့လက်တွေ့ပေါင်းစပ်မိစေရန်နဲ့လိုအပ်ချက်များကိုဖြည့်ဆည်းတင်ကြားပေးနိုင်ရန်ကုမ္ပဏီအဖွဲ့အစည်းရုံးဌာနများမှာလက်တွေ့လုပ်ငန်းခွင်အကျိုးတင်နှံ့များကိုလောက်ကန်ရမှာရရှိလာတဲ့လုပ်ငန်းခွင်နဲ့ပတ်သက်တဲ့တွေ့ကြုံများအားလုံးကိုနားလည်သဘောပေါက်ပြီးယုံကြည်မှုအပြည့်အဝနဲ့လုပ်ငန်းခွင်ကိုဝင်ရောက်နိုင်စေရန်နဲ့အများနဲ့ပူးပေါင်းဆောင်ရွက်တဲ့အလေးချင်ကောင်းများရရှိခြင်းစတဲ့အကျိုးကျေးဇူးများရရှိနိုင်တဲ့အပြင်နိုင်ငံတော်ကိုအကျိုးပြုတဲ့ဘာသာစကားကျွမ်းကျင်သူဘွဲ့ရလူငယ်များဖြစ်ပေါ်လာစေရန်ရည်ရွယ်ချက်များဖြင့်လုပ်ငန်းခွင်တင်နှံ့များကိုသွားရောက်စေခဲ့ခြင်းဖြစ်ပါရဲ့ရှင်ဟုတ်ကဲ့ကျမကတော့အမှတ်149လင်းစတောင်းကွင်းနဲ့ဟိုဗုဒ္ဓဘာမြို့နယ်မှာရှိရဲ SkyNet ရွှေတန်လင်းကုမ္ပဏီဘာသာပြန်ဌာနမှာလုပ်ခဲ့ရဖြစ်ပါတယ်ရှင်ကျမတို့ကတော့သွားချင်းမှာလို့ဘာသာပြန်ဌာနကတောင်းပန်ရှိသူတို့ဦးကကျမတို့လို့လုပ်ငန်းဆောင်တာတွေအရင်ပြောပြပါတယ်ပြောပြပြီးအချိန်မှာကျမတို့လို့ခုံတစ်ခုံစီပေးထားပြီးတော့လို့ TV တစ်လုံး EVD တစ်လုံးစီတက်ပေးထားပါတယ်ပြီးတော့ကျမတို့အဲ့မှာခုံတစ်လုံးစီမှာထိုင်ပြီးတော့လို့ကျမတို့ဒီဘာသာပြန်စကားတွေကိုကြည့်ခိုင်းပြီးတော့ဘာသာပြန်အမှားတွေကိုပြောပြင်ခိုင်းပါတယ်ရှင်။ကျမတို့သွားခဲ့ရတော့6ရက်ဖြစ်ပါတယ်မှာ6ရက်မှာကျမတို့အလိုနေတိုင်းအလိုကျမတို့အလိုဘာသာမြန်စကားတွေကိုတယောက်တစ်ခွေစီလာပေးပြီးရောပါနော်အလိုတယောက်ကိုအလိုဆာရွက်တရက်စီလည်းပေးထားပါတယ်။ဆာရွက်တရက်စီပေးထားပြီးကျမတို့အလိုတွေ့ရဲ့အမားတွေကိုကျမတို့အလိုဇရားကွက်လေးတွေမှာတွေ့ရဲ့အမားလေးတွေနဲ့ပြန်ပြီးတော့ပြင်တဲ့စာသားလေးကိုပြန်ရေးပြီးရောအလိုကျမတို့အလိုရေးခဲ့ရတယ်ပေါ့နော်။အဲ့ဒါကြောင့်ကျမတို့ဘာသာပြန်အတွေ့အကြုံတွေနဲ့တော့အများကြီးရပါတယ်။အလိုဘာသာပြန်ပြီးသားဇလန်းနေကြီးရတဲ့ကြောင့်သူတို့ဘာလို့ဘာသာပြန်ထားလဲဆိုတာကိုလည်းသိရတယ်ပေါ့နော်။ပြီးတော့ကိုယ့်ကိုယ်လည်းဟိုဘလို့ဘာသာပြန်ပိုကောင်းမလဲဆိုတာလည်းပေါ်ရတွေ့တတ်တဲ့အတွေ့အကြုံတော့ရတာပေါ့မဟာပြီးရင်တော့ကျမတို့လိုဘာသာပြန်တော့တောကိုက်တော့ပေါ့နော်အဲ့လိုအဲ့ဒီနှစ်ခုတည်းကတော့တခုခုတော့လောက်ချင်ပါတယ်ရှင်အာဟုတ်ကျမတို့အခုလို job training တော့ဆင်းဝေးရတဲ့အတွက်ကြောင့်မလို့ပေါ့နော်ကျမတို့ဒီလို season ပေးခဲ့တဲ့ဒီရန်ကုန်နိုင်ငံခြားဘာသာတက္ကသိုလ်ကပမောက်ခချုပ်တာလည်းလဲဆိုအဓိကပေါ့နော်ဒါဆီယမာကြီးကအရင်အစီအစဉ်ချမှတ်ပေးတယ်ကျွန်တော်တို့တွားခွင့်ရခဲ့ပါတယ်ပြီးတော့ကျွန်တော်တို့ဌာနမှူးပြီးတော့ကျွန်တော်တို့အလိုအများအန်ဒီအဖွဲ့တစ်ဖွဲ့ချင်းစီအတွက်တောင်းပန်ခံဆီယမာကြီးအလိုနှစ်ယောက်စီချထားပေးပါတယ်အဲ့ဒီဆီယမာကြီးကလည်းကျွန်တော်တို့ live ပို့ဖို့အတွက်ပေါ့နော်သူတို့အလိုအခက်အခဲအများကြီးရှိခဲ့ကြရတယ်သူတို့အလိုနေရာမသိလဲနေရာတွေမေးပြီးတော့လာရပေါ့နော်အဲ့လိုမျိုးကျွန်တော်တို့လာပြီးတော့အကူအညီပေးခဲ့ပါတယ်အဲ့ဒါကြောင့်လို့ဆီယမာကြီးအားလုံးကိုလည်းကျေးဇူးတင်တယ်လို့ပြောချင်ပါတယ်ရှင်
ဒီနေ့ခန္ဓာမှာဘာသာစကားအထုပြုရှစ်ခုမှာဌာနမှုများအုပ်ချုပ်သူဆရာဆရာမများနဲ့စတုဒ္ဌနှင့်ကျောင်းသားကျောင်းသူများကဖွဲ့လိုက်လုပ်ငန်းခွင်တောက်ရောက်ထားတဲ့အတွေ့အကြုံများကိုရှင်းလင်းတင်ပြဆွေးနွေးခဲ့ကြတာဖြစ်ပါရဲ့ရှင်Delegates from over 20 countries who have attended the three-day conference, BOCA and ICMO and the Ministry of Culture and Tourism.ကျွန်တော် MINDV မှာမေလ16ရက်နေ့ပြီး29ရက်နေ့ဒီ internship ဆင်ခဲ့ပါတယ်။အဲ့ဒီမှာကျွန်တော်တို့မီဒီယာနဲ့ပတ်သက်ပြီးတော့အတီးကဆင်ခဲ့တာပေါ့နော်။ကျွန်တော်တို့ news report ဘလို့လုပ်တယ်၊ news တွေဘလို့ရေးလဲပြီးတော့ news reading လုပ်တဲ့ဟာတွေအဲ့ဒါနဲ့ပတ်သက်ပြီးတော့မီဒီယာဘိုင်းဆိုင်ရာကိုသင်ကြားခဲ့ပါတယ်။အဲ့ထဲမှာသင်ခဲ့တာတော့အများကြီးခင်ဗျ။အဲ့ထဲမှာကျွန်တော်အကြိုက်ဆုံးကိုပြန်ပြောပြပါဆိုရင်ကျွန်တော် news reading လုပ်တာအကြိုက်ပါတယ်။ Asia Teleprompter ကြီးအချိန်မှာပေါ်လာတဲ့ဟာကြီးပေါ့နော်။အဲ့လိုထားတာကြိုက်ပါတယ်။ပြီးတော့ကျွန်တော်သတင်းရေးဟာလည်းကြိုက်ပါတယ်။သတင်းကိုကိုယ့်အကိုရေးပြီးတော့ကိုယ့်အကိုပြန်ပြီးတော့တင်ဆက်တာလည်းကြိုက်ပါတယ်။โอเคအကျိုးကျေးဇူးကတော့စကားနဲ့ပြောရင်တော့မမလုံလောက်ဘူးလို့ထင်ပါတယ်။အရန်ကိုကြိုက်လဲကြိုက်ပါ။အရန်ကိုရောကျိုးကျေးဇူးဖြစ်တယ်လို့ကျွန်တော်ထင်ပါတယ်။ဘာဖြစ်လို့ဆိုတော့ကျွန်တော်တို့ဒီចောင်းသားတွေအနေနဲ့ဒီလိုမျိုးအလုပ်တွေကိုလိုမျိုးသွားလေ့လာဘူးဆိုတာမလွယ်ဘူးခင်ဗျာ။အចောင်းကဒီလိုမျိုးစီစဉ်ပေးမှသာចောင်းရဲ့ recommendation နဲ့ပေါ့နော်။စီစဉ်ပေးမှသာဟိုမှာအဆင်ပြေပြေနဲ့ပေါ့နော်။အဲ့လိုမျိုးလေ့လာနိုင်တဲ့ဆိုရဲကြောင့်ဒီ internship program တော်တော်လေးကိုအကျိုးဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့သေချာတာတော့ចောင်းပြီးတော့ဘွဲရဘူးလို့ရှင်ချက်ချင်းအဲ့ MIT မှာသွားရှောင်မယ်ခင်ဗျာ။ကျွန်တော်တို့ MITV ကိုလုံးဝအရန်ကိုသဘောကျတယ်ပေါ့နော်ဟုတ်ကဲ့ဟုတ်ကျွန်တော်ပထမဆုံးအနေနဲ့ဒီ internship program ကိုဖြစ်မြအောင်ကူညီပေးခဲ့တဲ့ပါမောက်ခချုပ်ဆရာမကြီးတော်လွင်ဆိုပြီးရင်ဒူပါမောက်ခချုပ်ဆရာကြီးပြီးတော့ကျွန်တော်တို့ဒီအယောက်20ကိုပေါ့နော် CEO ကိုလက်ထက် MIT ဘက် CEO ကိုလက်ထက်ကိုယ်တိုင်ကိုကြလာပြီးတော့ NM ပေးခဲ့တဲ့ကျွန်တော်တို့ရဲ့အင်္ဂလိပ်ဘာသာဌာနပါမောက်ခဆရာမနှစ်ယောက်ပြီးတော့ကျွန်တော်တို့ရဲ့အတားမိုင်ဆရာမနှစ်ယောက်အထူးဝင်ကျေးဇူးတွေမှာပြောရပါမယ်ပြပါပြရှင်အခုလိုမျိုးလုပ်ငန်းခွင်တင်တဲ့များကိုတက်ရောက်ခြင်းအဖြစ်ဘာသာစကားတီးကဖြင့်ဝိစာပွဲရရှိကြမယ်ကြောင့်နာကြောင့်လူများအနေနဲ့ဘွဲရရှိပြီးတဲ့နောက်ပိုင်းမှာမိမိတို့တင်ယူလေ့လာခဲ့တဲ့ဘာသာစကားကိုအသုံးပြုကလုပ်ငန်းခွင်များဝင်ရောက်ရမှာအခက်အခဲမရှိအစီအပြေချုံးဝင်နိုင်မယ့်အကျိုးများကိုရရှိခံစားနိုင်မှာပဲဖြစ်ပါရဲ့ရှင်ဒါကြောင့်ဒီကနေ့တင်ဆက်ပေးခဲ့တဲ့ရန်ကုန်နိုင်ငံသားဘာသာတကူဝိစာပွဲသူစတုဒ္ဌနှင့်ကြောင့်နာကြောင့်လူများရဲ့လုပ်ငန်းခွင်တင်တဲ့အတွေ့အကြုံရှင်းလင်းပွဲစီစဉ်ကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်လေးကျေးဇူးများတင်ပါတယ်ရှင်